ပြည်သူ့ကျန်းကိုင်းနယ်ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌအောက်တန်းတွေကဒါမဲ့2024ဖြစ်ရွေးရေးကောက်ပွဲမှာနေပြီးတော့မှရှိတဲ့ဆရာသီတိမဲဆန္ဒနေကနေပြည်သူ့တော်ကိုယ်စားလှယ်လောင်းဖြစ်ဝင်ရောက်ရှင်ပြိုင်မယ်လို့သိရပါတယ်။ဥက္ကဋ္ဌတွေအတွက်သူ့ရဲ့ကိုယ်စားလှယ်ဖြစ်သူကဩဂုတ်လ9ရက်ကပြည်သူ့နယ်မြေရွေးကောက်ပွဲကော်မရှင်ဖွဲ့ဝဲရုံးတို့ကိုယ်စားလှယ်လောင်းစီးရ
ဒီကနေ့ကျွန်တော်တို့ဆက်ပြီးတော့ဥရှိမန်းနဲ့2021ခုနှစ်ဒီကံမျိုးပါတီကနေဝင်ရောက်ရှင်မန်ကရွေးကောက်ပွဲနိုင်ရရှိထားတဲ့မဲဆန္ဒနယ်ဖြစ်ပါတယ်။ဦးတန်းသေးပြင်ဦးသိန်းစင်စိုးအားလက်ထက်ပြည်ထောင်စုဝန်ကြီးတာဝန်ထမ်းဆောင်ခဲ့တဲ့ပြည်ကံမျိုးပါတီဝင်တွေဟာနေပြည်တော်ကနေပြည်သူ့တော်ကိုယ်စားလှယ်လောင်းဖြစ်ရွေးကောက်ပွဲဝင်မှာဖြစ်ပြီးနိုင်ငံခြားရေးဝန်ကြီးဟာ
ဒီနေ့ကျွန်တော်တို့ကောင်းစီဝင်ရောက်ဦးမြင့်နိုင်ကတက္ကိနတီရီမြို့နယ်တို့ကနေဝင်ရောက်ရှင်ပြိုင်မယ်လို့သိရပါတယ်။ဒါပြင်နေပြည်တော်ကောင်းစီဝင်ရောက်ဦးမြင့်အောင်တန်းကလည်းပြည်မနာမြို့နယ်လေဝင်းမြို့နယ်မှာဦးထေဝင်းတက္ကိုမြို့နယ်မှာဦးကြည်ကျော်လက်တို့ကလည်းပြည်သူ့တော်ကိုယ်စားလှယ်လောင်းဖြင့်ရွေးကောက်ပွဲဝင်မှာဖြစ်ပြီးမြို့သားတို့တော်မဲဆန္ဒနှင့်အမှတ်စက်တင်မှာတော်ဝင်
ตรงนี้เนี่ยยุทธาดิโมคราซีไปจบกันนะครับซึ่งเลยเซเนียอ่ะพี่น้องนะครับเราถ้าเป็นทางในปาร์ตี้เนี่ยเนาะยุทธาดิโมคราซีไปจบเป็นสมมุติเนาะเนาะยุทธาดิโมคราซีเอ๊ะอ่ะคือแคนดิเดตอะไรลาบาวะนะครับนี่ชื่อของปาร์ตี้อ่ะแหละลาบาวะไดมาซีโลนี่ในปาร์ตี้อ่ะแหละเลยลาบาวะครับ ရှိမှနေပြီးတော့ကောင်စီနေပြည်တော်မှာဝင်ရောက်ရှင်မြန်မာပါတီတွေဖြစ်တဲ့မြို့သားဒီမိုကရေစီအင်အားစုပါတီပြည်သူ့ရှေ့ဆောင်ပါတီတိုင်းသာစီလုံးညီညွတ်ရေးပါတီနဲ့မြို့သားညီညွတ်သောဒီမိုကရက်တစ်ပါတီတို့မှကိုယ်စားလှယ်လောင်းစည်းရုံးတွေလာရောက်တင်ထားပြီးကျန်ပါတီများအနေဖြင့်ကိုယ်စားလှယ်လောင်းစည်းရုံးလာရောက်တင်ထားခြင်းမရှိသေးကြောင်းသိရပါတယ်ပြည်သူ့နယ်မြေနေပြီးတော့ကောင်စီရှင်းမြို့နယ်မှာတမ
Yong Susu Ba, Cha Dong Set Doyong Xi Jiang Diabare, Nibiro Manan Sangha Tri Yika Wema, Bidurone, Muda Lido, Kuzile, Uye, Dong Set Liu, Wiao Shi Bangabi, Ide Ma Boba Di Munema, Didi Pogulat Uda, Wiao Shi Mangang Diabare, Nan Sangha Tri Yika Wema, Pidan Sun Nemi, Nibiro Gonsi Simunema, maybe I name Messanashi, Bidu Kona Danger Shigabi, Tamarada Miasun Di Dine, Sia Di Munema, Pidan Jang Haine, Pumbi Padima, Naya Shigabi, Jamune Kunemune, Muda Lido, Kuzile, Nanyama, Muda Democracy, Pueshawa, Naya Shigabari.